လုံးမဲမင်္ဂလာပါရှင်ကျမတို့ရဲ့ Try and Care for Refugee Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျမတို့ဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ကိုမင်းကိုနိုင်ရေးသားထားတဲ့ PDF အတွက်မွေးနေ့လက်ဆောင်ဆိုတဲ့ဆောင်းပါးလေးကိုတင်ဆက်ပေးပါမယ်ရှင်မြင်ကွေးတကိုဘေးချင်းချောက်ဘုံတွေပေါက်လဲရအောင်မဲပေးခဲ့ပြီတသက်တခါလူရဝင်ပေးခဲ့တဲ့ရလက်တွေကိုမကြိုက်လို့ပြန်ဖြတ်သည်တဲ့ဒါမျိုးတော့ငို့မခံပတ်ဝန်းကျင်ကြီးတော့ခံမြင်းသူတွေကြီးဒါအသက်အရွယ်ဆုံးဘဝဆုံးကပြည်သူတွေကိုစော်ကားတာပဲအထူးသဖြင့်တန်ပေါင်းများစွာလူငယ်ရဲ့ဆန္ဒကိုမထီမဲ့မြင်ပြတာပဲမြင်ကွေးနှစ်ဒီအတွက်ပြည်သူအလုံးကိုစားသူတို့လမ်းပေါ်ထွက်ပြီးငြိမ်းချမ်းစွာဆန္ဒပြသည်ကိုရံရေးပိုစတာတွေကိုရံလျှောက်ခြေလမ်းတွေနဲ့ပြည်လုံးကျွတ်တခဲနဲ့လူပင်လည်းဖြစ်အောင်လက်နက်မဲ့ဆန္ဒပြကြသည်ကျွေးကြော်တန်နဲ့ဂီတနဲ့ပေါ်ဖော်မန့်တွေနဲ့ဒါကိုအာနာလူစစ်တပ်ကအကြမ်းကြုတ်ဆုံးဖြိုခွင်းဤမြင်ကွင်းတော့ပလတ်စတစ်အုတ်ထုတ်ကသူတို့ခေါင်းတွေကိုအကာအကွယ်မပေးနိုင်တော့သွေးတွေရွှဲနေသည့်မြို့ပြကျေးလက်လမ်းတွေမှာသူတို့ရွေပြီးကိုလန်းကိုဖောက်ရတယ်ဆိုတာကျွန်တော်တို့မှအစစ်ပြမောင်းချထားတဲ့ကိုတိုင်းတက်ကိုင်းတွေကိုခုတ်ပြီးတော်တို့ရတာနေမီဘာမှမကြွမ်းဘူးတော်ကြီးမြင်မဲ့တို့ရတာပဲဒါပေမဲ့ယုံနေကျွန်တော်တို့အတွက်လွတ်မြောက်ရာတော်လန်ရေးနေမီရှိကိုရှိရမယ်ခါဝေခါစားတွေနဲ့ပဲထွက်လာကြတာဘာမဆိုစားနိုင်ရမယ်ဘယ်နေရာမဆိုအိတ်နိုင်ရမယ်ဘလောက်ပြင်းထန်ထန်လေးကျင့်နိုင်ရမယ်ဒီလိုယုံပြီးရောက်အောင်လာခဲ့တာတိုက်ပွဲဝင်တင်တန်းတစ်ဖက်နဲ့အချိန်လို့အဖြေပေးတဲ့လူငယ်လေးတဦးရဲ့စကားပဲဖြစ်ပါတယ်လေးကျင့်ရင်မှဟော်ဟဲတန်ကဖြောက်မရဒါပေမဲ့အတန်မာနေစေတန်မာမာနေစေမြင်ကွင်းလေးအရာရာဟာအစင်းနဲ့ရှိမနိုင်ဘူးဆိုတာကြိုသိပြီးသားပါရောက်အောင်လာဖို့ပဲနိုင်အောင်တိုက်ဖို့ပဲကျွန်တော်တို့ကဖောင်ဖြတ်ပြီးပြီလေပြန်ဆုတ်ဖို့မရှိဘူးကျောင်းဆရာတအူးကပြောသည်မြေပြူကင်သောလက်တွေကွန်ပျူတာကင်သောလက်တွေငကြက်ကင်သောလက်တွေကတော်လန်ရေးလိုအပ်ချက်ရှိသမျှပြောင်းကင်နေရသည်ရီစားကိုတောင်ခွန့်ပန်ပြီးနှုတ်ဆက်ခဲလို့ရသေးတယ်ဒီကောင်ကရှင်းပြလို့လည်းမရဘူးဆန္ဒပြတော့ကလည်းရှောက်လိုက်နေကြကိုလိုက်မယ်ဆိုတာကြီးပဲသူ့ကိုမထားခဲ့ပါနဲ့လို့တောင်တောင်းမှန်နေဗျာဒါနဲ့ကျွန်တော်လဲဒီလောက်တောင်ဖြစ်တာလိုက်ခဲ့ကွာဆိုပြီးခေါ်လာခဲ့ရတာပဲကျော်ဘွေတဲကခေါင်းဖြူကြည့်နေတဲ့နာကာကအမွေးထူထူဝဝကိကိလေးခွေးလာကြောင်လာတောင်တေချာမမြင်လိုက်ရအကောင်လေးတကောင်ကိုလှစ်ခနဲတွေ့ခဲ့ရတယ်။ဒါပဲပြောပြီးတောင်ကုန်းပေါ်ပြည့်တက်သွားတဲ့သူ့သခင်ကျိုးတိုင်းအိတ်ထဲခြေကာရလက်ကာရပါသွားရှာလေ။မြင်ကွင်းကအိမ်ကခွင့်ပြုမပြုမသိဘူး။ခိုးထွက်လာရတာဆိုတော့မတေချာဘူးလေ။ကျမချစ်သူရှိတဲ့တယင်းကိုပြောင်းဖို့လည်းမရည်ရသေးဘူး။ဟိုနေ့ကတော့ကြိုးတန်းတွေ့တဲ့လေးချင်းအပြီးမှာပောက်ပြေးဖူးယောင်နေတဲ့လက်ပွားတွေကိုဓာတ်ပုံရိုက်ပြီးပို့လိုက်တယ်။သူကပြန်ပို့တယ်ပို့လှတယ်တဲ့။ဒီလိုစကားတွေကဆန်းလာသေးတော့မဟုတ်။ခြေနှစ်ဖက်လက်နှစ်ဖက်ဆုံးရှုံးရသည့်တိုင်မြစ်တာစစ်ကိုတော့မဆုံးရှုံးစေရသည့်မိမငယ်တွေကိုမနေ့တနေ့ကပင်နှလုံးသားမျက်ကြည်လွားတွေမှာမြင်ရပြီပဲ။မြင်ကွင်း6ဆရာဝန်ကြီးစေချောင်းကတွေပါတယ်လေ။ကိုချင်းချင်းပြန်ကူပေါ့။ရောက်ရအရင်မှာဘာသာစကားတွေအပြန်အလှန်သင်ပေးကြတယ်။နှစ်မျိုးသုံးမျိုးတွေတက်ကုန်ပြီအင်ဂျင်နီယာတွေနည်းပညာသမားတွေကတီထွင်ကြံစတာတွေလုပ်ပေးရတာပေါ့ဒါလိုပါပဲဗျာအင်တာနက်ခေတ်မှာဘာမဆိုလိုချင်ရင်ရပါတယ်စန္ဒရဲ့ဝရိယရဲ့စိတ်အင်အားနဲ့ဉာဏ်ပညာတွေရှိရင်ရတာပဲဂါဇာကမ်းမြောင်အရှိအလယ်ပိုင်းအပါအဝင်ကမ္ဘာတော်လိုင်းရေးပေါင်းစုံမှာပျောက်ကြားတင်တဲ့ကဗျူဟာတွေဝယ်ယူမရနိုင်သည့်ပစ္စည်းကရိယာထုတ်လုပ်နည်းတွေရှာကြံနေကြရတယ်တွင်ကုန်ဆရာမအစ PhD အပါအဝင်ပါဝင်နေကြတဲ့ဤတက်ဖွဲ့ကြီးများကြံ့လင်ဘာခံနိုင်မည်နည်းအာနာရှင်တာဝါတိုင်ကိုအဝေးပြစ်တွေဖြစ်စေခဲ့ပြီပြည်သူတွေချွေးနှဲစာနဲ့ထောက်ပံ့နေရတာကျွန်တော်တို့ကောင်းကောင်းသိတယ်ဆန်တစည်းမှအလဟတမဖြစ်စေရဘူးတဲ့မြင်ကွင်းခွန် training မှာကျွန်တော်တို့ကမောင်းတယ်လိုရာထက်ပိုမောင်းတယ်ဒါတောင်ဒီလူငယ်တွေကကျွန်တော်တို့မောင်းတာထက်ပိုပြီးတော့ကျင့်ပြရအောင်မလားလို့ပြန်စိန်ခေါ်တယ်ဇွဲတက်တီကိုကျွန်တော်မချီကျူးဝဲမနေနိုင်တော့ဘူးစမ်းတော့မစမ်းပါဘူးလေယုံကြည်ချက်ကမောင်းနေနေပြီကိုဒါကတော့သူတို့ကိုလေ့ကျင့်ပေးတဲ့သင်တန်းဆရာတအူရဲ့မှတ်ချက်ပဲဖြစ်ပါတယ်မြင်ကွင်းရှစ်လူတိုင်းလက်ထဲလက်နဲ့မကိုင်းနိုင်မဲနိုင်ရာတုန်းကမဲပေါက်သူရဲ့တက်ကြွမှုမျိုးမဲမပေါက်သူရဲ့မချင်မရဲဖြစ်ပုံတွေတော့ဗီဒီယိုကလစ်တွေမှာမြင်ဘူးကြပါလိမ့်မယ်ထိကိတ်ဆုံရှုံအသက်ပေးရတတ်သည့်ကိစ္စဒလိုအလူရဲ့တက်ကြွမှုတွေကပြည်သူလွတ်မြောက်ရေးအတွက်သူတို့ဘာမဆိုအသင့်ရှိကြောင်းနဖူးပေါ်စေးမြင်ထိုးပြလိုက်တာမဟုတ်ပါလားမြင်ကွင်းကိုသူတို့အတွက်ဖြည့်သိမ့်စရာကာလအချို့ရှိပါတယ်ပြည်တွင်းပြည်ပကပြည်သူတွေဖန်ဆီးတက်ပြန့်အနေရဲ့အမျိုးမျိုးကြောင့်ခက်ခဲခဲခဲပို့လိုက်သောစားစရာကလေးလက်ဆောင်ကလေးတဆုတ်တဖက်ရသောအခါမျိုး
အချို့ညာများတွင်အမှုပညာရှင်များထင်ရှားသူများနှင့်ရှေ့မျိုးဆက်တို့ကနှုတ်ဆက်အပြန်အလှန်အားယူကြသည်ညာမျိုးအဆိုတော်တွေကတချင်းဆိုပြမျိုးဆက်ဟောင်းတော်လန်ရေးကဗျာရွတ်သူတွေကရွတ်ပြကြတော့သူတို့မျက်နာတွေကအမောင်နဲ့ညအရေးတွေလှုပ်ခါလေသူတို့လည်းဆိုပြရွတ်ပြခြင်းသည်တဲ့လုံဆန်းမှာဆိုသည်နဲ့တူချင်းရောအဖွဲလိုက်ကောဖောက်ထုတ်ချလိုက်ကြသည်မှာနှလုံးသားတွေထင်ပေါမြင်ရတောင်ပိုင်းအဖွဲဆိုပြီးတော့အလဲပိုင်းပြီးတော့မြောက်ပိုင်းဆိုသည်မြအစစ်တွေကြီးစစ်မှာပေါ်ရင်ထဲကလာတာကြီးကိုသူတို့ကိုယ်တိုင်စက်ထားတာတွေကပိုးထောင်ကောင်းနေသည်ဆိုရွတ်ကောင်းနေတော့အင်တာနက်ပြတ်သွား၍ဟာကနေဟင်ကနေမချစ်မရဲဒက်လိုရောင်ရဲကြသည်ပင်ဒါတွေကတချိန်ကျဲဆုံသောတညမျိုးပြကြီးလက်လန်းတွေမှာဒီလိုစုဖွဲ့ပြီးຫນွေဦးတော်လိုင်းရေဂုံပြူတေးတွေလက်ချင်းချိတ်စိုနိုင်ပြီးရဲ့ရောက်လာကြဖို့ပြည်သူနဲ့အတူအားသစ်ယူထားနေရောမီမြင်ကွင်း30တောင်ပေါ်တိုင်းရင်းသားဒေသမှာလူကြီးတယောက်ကအခုလိုပြောတယ်မျက်စိထဲမှာတော့ကလေးတွေပြဒါပေမဲ့ဆယ်တန်းအောင်ပြီးတချို့ကအလုပ်ထဲဝင်တချို့ကတက်ကတူတက်နေတုန်းရှိသေးတယ်အခုတော်လိုင်းရေကသူတို့ကိုချက်ချင်းရင့်ကျက်သွားစေတာပဲစင်းစားတာဆွေးနေတာဆုံးဖြတ်တာတွေကတကယ်လူကြီးစိတ်တွေနဲ့ဉာဏ်ပညာတွေနဲ့ဒီလိုသူတို့ကိုချစ်တော်ပြည်သူတွေနဲ့သူတို့ချစ်တော်ပြည်သူများရောက်ရအရက်ကလက်သုံးချောင်းထောင်နှုတ်ဆက်နေကြမြင်သူတို့တောင်အသက်ပေးတိုက်နေကြတာပဲငါတို့ဘာလို့လက်နေနေကြမလဲဟူအာတင်း၍ငွေအားညံအားလှုပ်အားတွေကူနေကြမြင်ရှေးမျိုးဆက်တအူကခုလိုရေးထားတယ် PDF ဆိုတာခံစားချက်နဲ့ခံယူချက်တဲ့အသက်ကိုပေါင်းထည့်လိုက်ရတာPDF ဆိုတာရည်မှန်းချက်ပန်းနိုင်တွေတဲ့ဘဝကိုပေါင်းထည့်လိုက်ရတာ PDF ဆိုတာပြည်သူရဲ့မေတ္တာတရားနဲ့တားဆင်မြေးဆက်လိပ်ပြာလှနေကြမဲ့ကြီးမြတ်ထဲဝါလူသားတွေပါချင်းကြံဖို့ခက်ခဲတဲ့တရားတွေကြကသင်က PDF တယောက်လားသူတို့ပြည်သူနဲ့အတူယုံထားတာတခုတော့ရှိတယ်တော်လန်ရေးလန့်ဟာတဘာဝအလျောက်ကောက်ကွေ့ခြင်းကွေ့မယ်စိတ်တွေကတော့ချေပလာလက်ပလာဖြင့်စခဲ့သောသူတို့၏စုဖွဲ့မှုများအခုဆိုတနည်းကြော်ခဲ့ပြီ။စံညန်းထမင်းကိုဗတ်ဒီဂိတ်လုပ်ပြီးရောင်ရဲပြစိန်ခေါ်တန်ကိုပြန်ထုပြသည့်သူတို့ကဘာမှမတောင်းဆိုတော့လေ။သူတို့ချစ်တော်ပြည်သူတွေစီကမွေးနေ့လက်ဆောင်ပေးမည်ဆိုရင်သူတို့ဘာများလိုချင်ရှာပါလဲ။ဟုတ်ကဲ့ပါရှင်။ကြည့်ရှုနားဆင်ပေးခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါရယ်ကျမတို့ channel လေးဟာနိုင်ငံရေးစိတ်ဝင်စားဖွယ်ကိစ္စတွေနဲ့ဗဟုသုတရဝေယအကြောင်းအရာတွေကိုတင်ဆက်ပေးသွားအောင်ပါဖြစ်လို့ like and subscribe လုပ်ပြီးအားပေးခဲ့ဖို့တောင်းဆိုလိုက်ပါရစေနော်မင်္ဂလာရှိသောနေ့ရက်လေးကိုပိုင်ဆိုင်နိုင်ကြပါစေရှင်